တစ်ပင်တစ်တော်နဲ့လက်မှုတော်တွေဟာလူသားတွေအတွက်မရှိမဖြစ်လိုအပ်ပါတယ်တစ်ပင်တွေကကျွန်တော်တို့အတွက်ဘာတွေလုပ်ပေးပါသလဲကမ္ဘာရာသီဥတုကိုဖောက်ပြန်စေတဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကိုလေထုထဲကနေတစ်ပင်တွေကဆွတ်ယူပေးပါတယ်တစ်ပင်တွေကမိုးများကိုရွာသွန်းစေနိုင်ပြီးမိုးရေကိုတိုးလောင်နိုင်တဲ့အပြင်လေထုအရည်အသွေးကိုလည်းမြင့်တင်ပေးပါတယ်တော်ရိုင်းတရိတ်ဆန်တွေရဲ့ကျက်စားရနေရာတွေကိုလည်းသူတို့ကဖန်တီးပေးပါတယ်တစ်ပင်နဲ့တစ်တော်တွေဟာလေထုကိုအေးမြစေတဲ့အပြင်မြေတိုက်စားမှုကိုလည်းကန့်သတ်ပေးတယ်ကျေးလက်ဒေသတွေမှာတက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုလည်းဖန်တီးပေးလျက်ရှိပါတယ်ဒီလိုတစ်တော်တွေကိုကျွန်တော်တို့ဘာတွေလုပ်ဖြစ်ကြသလဲဆိုတာသင်သိပါသလားမြန်မာပြည်မှာတစ်တော်ပြုံးတိမှုဟာအခြားနိုင်ငံတွေမှာတည်းပို့ပြီးတော့လင်းမြန်စွာဖြစ်ပေါ်နေပါတယ်ဘလောက်ထိလဲဆိုရင်ကျွန်တော်တို့နိုင်ငံဟာကမ္ဘာပေါ်မှာတတိယမြောက်တစ်တော်ပြုံးတိဆုံးနိုင်ငံပဲဖြစ်ပါတယ်ခင်ဗျာ2000ခုနှစ်ကတည်းကစပြီးတော့မြန်မာနိုင်ငံရဲ့တစ်တော်20%နဲ့လမှုတော်60%ခန့်ကဆုံးရှုံးသွားခဲ့ပြီပဲဖြစ်ပါတယ်အဓိကအားဖြင့်စိုက်ပျိုးရေးတရားမဝင်တစ်ထုတ်လုပ်ခြင်းနဲ့လောင်စာတစ်ဆူဆောင်ခြင်းများကြောင့်ဒီလိုပျက်စီးဆုံးရှုံးရတာပဲဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ဘာတွေလုပ်နိုင်မလဲဒီဖြစ်ရပ်ဟာကမ္ဘာတဝန်းမှာရှိတဲ့အစိုးရစီးပွားရေးလုပ်ငန်းနဲ့ကဏ္ဍပေါင်းစုံကလူသားအားလုံးရဲ့တာဝန်ပဲဖြစ်ပါတယ်တစ်တော်ထိန်းသိမ်းရေးတွေပြုလုပ်နိုင်ဖို့အစိုးရဘက်ကနေလည်းလူအင်အားဗဏ္ဍာငွေအားတွေစီမံခန့်ခွဲချမှတ်ပေးဖို့လိုအပ်ပါတယ်တစ်တော်တွေမရှိတော့ရင်အနာဂတ်လည်းရှိတော့မှာမဟုတ်လို့စီးပွားရေးလုပ်ငန်းတွေအနေနဲ့လည်းတာဝန်ယူမှုရှိဖို့လိုအပ်ပါတယ်အချို့သောနေဒေသတွေမှာရှိတဲ့တစ်တော်တွေကိုရေရှည်ထိန်းသိမ်းပြီးတော့အသုံးပြုဖို့လည်းလိုအပ်ပါတယ်သင်ရဲ့လူမှုပတ်ဝန်းကျင်မှာတစ်ပင်ခုတ်ချင်းများကိုတနိုင်သမျှတားဆီးပါဒီဗီဒီယိုလေးကိုသင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေနဲ့ဝေမျှပြီးတော့ဆွေးနွေးကြည့်ကြဖို့ဖိတ်ခေါ်ပါရစေခင်ဗျာ